Sadu, sadu, sadu. တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေ့သာသနာတော်နှစ်2953ခု ကောဇာတက္ကရေ1923ခုပြန်သူလ32ရက်ခရစ်နှစ်2019ခုနှစ်12ဘိုင်28ရက်နေ့ညကျေးဇူးတော်ရှင်အေကမဟာပန္တိတာမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့မင်းတဲဤကင်းရွာသာရက် ရွှေတာပရိယတ်တိစာသင်ကျောင်းတိုက်တော်ကြီးဝင်းအတွင်းရှိပြည်လုံးချမ်းသာမြတ်စွာဘုရားနှင့်ရွှေတာပရိယတ်တိစာသင်ကျောင်းတိုက်တော်ကြီးဝင်းအတွင်းဓမ္မပူဇနီယနေရာဌာနနိုင်မန္တလေးမြို့၄ပြည်၄ရက်အတွင်းသတင်းသုံးစံပြောတော်မူကြကုန်သော မြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်တန်ဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်ဆင်လျက်ရွှေတာပရိယတ်တိစာသင်ကျောင်းတိုက်တော်ကြီးအတွင်းရှိပြည်လုံးချမ်းသာမြတ်စွာဘုရားနှင့်ဇေယမုနိရွှေသားစေတီဗုဒ္ဓပူဇနီယပွဲတော်အကျိုးဓမ္မပူဇနီယအခါကာလဒုတိယညဓမ္မဒါနကုသိုလ်ရှင်များအဖြစ်နှစ်ဖက်သောမိဘများအားအမှုထား၍ဥကြောကြောတော်ထေထေးဝင်း သံမောင်ငွေဥက္ကာဆံမောင်ရွှေဘုံပြည့်လျံမောင်စိန်နှိုင်းထက်ရန်ဦးယင်ကြီးကာစေတုတ်လုပ်ငန်းမိသားစုကြီးနှင့်တကွာကြွားရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မဘုဇနိယကာလအခါသမယ၌တရားတော်နာကြွားရောက်လာကြသောယောဂီသူတော်ရှင်များအားလုံး စေချမ်းသာခြင်းကိုဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစီ။နားတဲ့အတိုင်းလည်းသိကြပါစီ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ်းအောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ချီးဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အား သစ္စာရည်အမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ချီးစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခမ်းမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အား
Yani nipau natao ngaya chao se thonggu ni dain dain. Adon shi didan kai mie ao. Asin se ting ting sao shao do mu la ya gong do. Tangkang tangka do miya apau no yi. Gong do jizu do ni da kwa. Uzin a idisa liba miya deya do do gu. Kurain le na cha ti shi nai ao. Yogi apau to do gong do a le. Yaku kedu tapan bian le hobyo nyon cha bia ta nai ao. Nibi lam bia ton ten soma biro muge ja do. Bawa daba du kwelo anisa yau toa ke ja bhi bhi do. Mweza pa gen jesu shenji ne. Mweza mi gen jesu shenji do yi gong jesu. Siya da kem shi do mu do. Jesu ro shi ega maha pandita. Mogo Siyaro Pyaji yi, Tila Gong, Tamari Gong, Penya Gong do a, Puzo do apshin lagao, Jesu Sat do apshin lagao. Kusin imyamao do, Yane Deyaro na Jwayao Laja do, Tantara yi Sui do Myuro apang do a, Jesu Sat do ane ne, Hoja do ame, Dhamma Dedana ya, Dhamma Puzani ya, Dhamma dhāna kaumu nebhansu nalūtā du khosidā. Okay, Uzzanu, Nanyātā teya alūrāma dini asa au bhatama nebhyate dwe Uzzanga shi uzzwa. Palimbwe ni ne. Tiyā pāṅśīṁ śhito mūtā mīyā svāpśyā śhīṁ kūrā mīyā jīā. Kīngā vālū tēsū mākā pūnā mūtā jātā. Mīyā svāpśyā śhīṁ nāyīṁ pīyā śhīṁ nāyīṁ hācā sūmā ātē. Āvādā pātī māk tītā nātā pīyā pūsā karā pāmē. Tūrākārā mā ālūngā lēo chībīrā. Ārūtī pīyā śhīṁ nāyīṁ pīyā śhīṁ nāyīṁ sūmā ātā. Asauma Ovada Gathāgu Ngāru Nāne Sasa Jāna Pūzo Gwe Yajābhi Lūkdalu Nalaun Tuyem Bīdok Nāyū Pūzo Jāyā Āo. Namo Tata Bhagavato Arahato Tamma Tambu Dhatta Tava Pāpata Ākaranam Kudalata Upatambada Tāsita Pariyo Dabanam Idam Buddha Nathadanam Khandi Paramam Dabodhi Dekha Nibhanam Paramam Varandi Buddha Nahi Pabhazito Parubhagadi Na Tamano Hoti Vihetayanto Anubhavado Anubhagado Pati Maukhi Sathavaro Madin Yudasa Badadami Pantin Sathayanathanam Adi Saiti Sahayoga Idam Buddha Nathadhanam Ovada Padi Maukhi Ekhadaro Yisa Buddha Adidasa Yisa Buddha Anagada Pesopana Sayi Buddha Tabe Wanda Miti Aham Tava Bhavata Alonsongto Akutoko Yam Akaranam Achim Apyuchin Jinti Lagao Kudalata Kaumu Kutoko Yau Patambara Achim Pisong Si Jinti Lagao Yam Tasita Pariyodabanam Achim Mimi Seiko Pshu Senzi Jinti Lagao Ati Shi Yi Itan Yi Aso Ma Baunu Di Bouda Nam Pwendo Mu Bhi Jagongto Shindo Bouda Miya Swa Phaya Shindo Yi
Tadhanam Chizwadho Asau Amadodhi Titekha Tikhanjin Husu Adho Khandi Khandi Tikhanjin Khandi Di Paramam Yadho Tappo Achyendi Nibbanam Kilitha Ma Nyei Jin Nibbango Paramam Yai Huyue Bhodam Yaswabhaya Shindodhi Varandi Horo Muja Gongi Parupa Gadi Turava Atakko Tapshale Shidodhudi Pabhasito Yaham Yidi Vamyato Achengo Chintongdo Dudi Nahi Hoti Sinzimapshe Param Turava Go Vihe Thayanto Ko Sik Pimban Aung Nyimban Nisali Shidho Dudi Tammano Bhukdha I Dabhita Tavakam Yidi Va Sinalo Nyei Chanda Dudi Na Hoti Mapshe Anupa Vado Maso Swe Makeye Jindhi Lagao Anupa Gado Manyese Manese Chindhi Lagao Pati Maukhi Ajimu Pshedho Kaya Vazi Mano Tongli Dho Tilaro Nai Tangvaro Sa Kaung Zwa Saung Zi Jindhi Lagao Pada Tame Swam Bozin I Matin Yuta Sa Atain Shigo Titi I Apshiti Lagao Pantin Sa Tayana Tanam Sinyaya Apshito Niya Chao Nai Ni Jindhi Lagao Adi Saiti Saiku Asu Ya Jindhi Hudo Adi Saita Tekha Baranai Ayoga Sa Long La Pyu Jindhi Lagao Adi Si Itan I Asu Ma Paundu Di Bhutanam Pwendo Mubi Jagongdo Shindo Bhutam Yaswabhaya Shindo I Tadhanam Chizwadho Asau Amadodhi Ovada Bhadi Maukhi I Ovada Bhadi Maukhi Dhanado Dungata Dugu Ekhantaro Tavinyuta Shwinyando Myapshi Hoja Songmaro Mu Agondo Adita Gengawa Lutezu Maka Pwendomu Pipshitomu Jagongdo Jibodasa Ajimyaswapaya Shindo Di Lagao Anagada Naung Pwendomu Latam Pshitomu Jagongdo Jibodasa Ajim Ashimitiya Asashi Gongdo Myaswapaya Shindo Di Lagao Pesobana Pwendomu Zepshetomu Jagongdo Jibodasa Ajin Ashin Godama Myaswapaya Shindo Di Lagao Tanti Tinsha Pongdi Shidomu Jababi Gongi Aham Yonanapya Ngakhanago Tungame Khopaya Dabidodi Tabi Khati Outtong Along Zong Gondo Tibodhi Ovada Bhadi Mauti Thanado Dugu Tabi Nyuta Shwinyando Myapshin Hoja Somaro Mu Agondo Pwendo Mu Pi Pwendo Mu Lata Pwendo Mu Ze Thu Myaswapaya Shinkuro Myaji Dugu Vandami Kaya Vazi Mano Chi Laya Tung Li Dwara Panama Pshe Nincha Yuju Lasong Mo Yue Shikho Garoba I Myaswapaya
ke alo daya nalong dunya ya no. Pusin lo doro ngang lo dari yaku yasi la de yasi ni de pawa ma. Kubuwa tambo go ayin zong ku tongta chiao. Kau uzendo ma, atinya Myanmar ni lupa wa, ya biro mana jauh lah. Dan nama dia lupa sih puyah, luai bau. Kau bawa ni ma kau ciba, telisan ni miao miao zahsi de. Adi telisan ni ha, tu orang orang tu dia atinya miao tinai kala. Nau tuce. Lupa ya rajin tutu kebab oma, lubang tambang caw tau, diri jaja so setau niwa si nevi. Eri tema uzenu dorongan lu, aku jana tisi mata, pamia gue ya ni le, tapi nyuda miasa piasa ye semua gu, jaja le buan le, maya le buat, berenga mian. Semua wujud nak kui mayarai lu, payah payah mah mati le lu ni, amiaji be. Eni tema, uzen juga miasa payah ye semua wujud nak kui mayaja ula. Ada payah payah mah mati ya ula. Tiada ogu tiada manle, tiade tangga ogu tangga manle. Tapi Uzen do bawa di, yongnya ada bawa lah, mimnya ada bawa. Dekah hari miasa biasa ni, dua ni alam wilai dah miasa biasa. Beri ni bahasa antara aku ni bawa natau ngaya, cawset dua ni down si ni bi, no? Elam miasa biasa ni, guru miaji dalam ni bawa cahzwa. Beri ni bahasa antara bi dia nama, dua dua biasa ni, semua daya doligo. Aku kau nak lelai bahasa sekarang, uzen itu orang orang tu tumpu jaraga. Bahasa sekarang tu tumpu jaro, bahalu nak lelai naik aw, hobiyo biasa bini naik ni, siapa kau sama kau ni ko sedih lah, tuh ko tuh jaya lah, tuh ni deh, dah kali uzen tu ya tumya deh, acuan tu yari, ku yari acuan tu yari ku tita bo lule, no? Dekha kuku rai ngō, bediyāga amma, bediyāga amma. Behaagaro lai nā chien tōng dīne ayā, behaagaro malai nā ma chien tōng dīne ayā, behaagaro yōngji dhaite dhyā, behaagaro ma yōngji dhaite dhyā, lu vībān nāyinde atīnyā. Sīlā. Dhāle tūjāre bhavā dhaku ye, yālā dhaku ye. Ero aku uzen biar kita, lupa siapa ni, tadana ni cium ni, biasa biasa semua pemer seagau sama agau ni si de, kurang le teyago teyaman ti nai ne atinya si de. Nampaknya, kurang titi cara teyari gu cien nai saun nai puamya atau nai ne, agau si jadalah. Eri suraga. Kaya bala, no, sida bala, nyana bala. Kaya bala karena gua le, tiada di semua pemain nai lau awak kaima down ten ne cama yesi de. Sida bala sega le tiada double so double, no, tiada telung so telung, tegada so tegada. Macam luai be, macui ui be, mata nai de, tiga nai de, sekon a, dah yesi de. No, aku uzen biar ni lah liri u. Tercecer nizin kuku. Kau dah boleh liri kau piang bi tung saja. Ngah YouTube piang lu ni deh bawa mu mahupu. Tui mai men ni deh bawa mu mahupu. Ngah mas sejak kau a api si deh. No, tiago tiaman ti biro cina ini saun ini. Okelah? Kaya bala sejak bala nyana bala. Nyana bala sura, akong su ajaunju amaman digu, wibam panchana ini swa'a. Ngama abji si ni de, dilumat hayame.
Eh, adi dia ngapa pisui turukang doha di bawah ma. Atai dan so, akang zong pide, menyang punya, body nyangu, ya yunai ne bawah belu mata. No, eh loga ma, amien zong pandai, tunggu sini. No, eragu body lu kore, body body. Tama tam body dan mata in deku. Pisiga body mata in deku. Tawaga body mata in deku. Body tomyo. No, tama tam body sura tawe nyuda nyano shi. Miaswa piaru yadore sulam yuda garo. Dan amien zongme. Haro menu ngaro man lu meyau. Nau deka bisi ga body suraga. Aku lu miasa peya ye soma tada narori meside kalama. Aku lu tada narone tui lu. Tai tai dan dan man man kangan yu yu chun chun chin chan pwamya atok tabiro. Jodan mawin kebe me tada naba kalama. Kuya dari pinya. Indriri yinjian la biro paduga ma seya luk seya ma lupe ne pawanjian ga piyare teya tiyo gali juira no tai gali piura ingali piyada no now so lekau gali ga lekau tan li jara ga sa lekau nakuen tai lu chuan chuan miya ga sa tari tamwe ga ya biro pisi ga buddha pshitwa nainde pisi ga bori su dhatutiya su Eri dan le kamyaro jodoh le masai, na, ku masai dibu pokoi, ero dibu ama turu awang lo, ya nai ne amien song suha, tawaka body su mata, bare bare, aku si ne jare kebadu kebada, loka du loka da, kebasura tei cie miau mare, di kebali ha, di kero, nyampe nyan nung ne re luri ye, jian samu lau ta si bane. Yang cedua yang cedua adalah ananda sejawala ananda tadawa sini deh. Ini teloka long deh ma. Yaku ya na ini amien zong sulaha tawaka body su. Buddha miaswa tersuzu ye aso umat desa tiyane. Mesai puwe neba mien na ini sudu su mialu mata. Ini tawaka body su gu. Sukhu nain de bawa dugu ya nebi. Dah jauh jadi sih mogo saya rasa iya di mien dia di dia jauh. Yu yu chun chun, main barang muge de. Tawa kama parmi malu. Tapi aku biar lah lesu. Kudu terogong dua. Tawa kapa pihcai de. Ajaun parmi de sou nebi. Lupa le ya le, tadanan le cium le, siagaun tu magaun le tuir le, kubai atinya le si le, atau nai le kong ale, si ni le soye, tawaka atwe, engaya de soun ni. Ero di tawaka body susure, menyan punya ni bangus, kusupuwe luro de lumata. Tapi ye. Uzinu dulu orang tu dibawa ma, ayah you tight song ayah habale. Eh, neiban, menya, ponya, neiban, gal lebi cina ngarut tu, peyah macam bumsi. Kau tempoh kau di, kau yuya macam dia di mana di pobi lu mata. Siapa? Tapi aku dulu orang tu di. Di bawah mana ni bang mien naik ni bawah ya thara lam mien naik ni bawah ya thara. Yang mila, cina thala, bukan biar aku lekhan thala. Tapi ni, ngan ni bang mien ku mien ya me ya ku ya ya me lu, yo yo cion cion, masuk mana, bian bian thanda. Atau bijak bila
အထုပ်ဖူးပြီလားဘာလို့မလုပ်သေးတာလဲတခါပြန်ပြီးမယ်နော်ကုသတော်ကောင်းတို့နေ့စဉ်အရေးတကြီးရှာဖွေနေတဲ့ငွေဒုတ်ကြီးနဲ့အဲ့ဒီနိဗ္ဗာန်နဲ့ဘယ်ဟာတန်ဖိုးရှိလဲနိဗ္ဗာန်ရှိပါလားဘုရားဘုရားဘုရားဖြည့်ရဲလိုက်တာအနေတော့အခုနိဗ္ဗာန်ရဖို့နဲ့ငွေရဖို့တသက်တာလုံးဘာကြိုးစားလဲ။ဟောနင်တို့ကရှာယုံရှိတိုင်းရှောက်ပြောနေ။ခုနကတော့နိဗ္ဗာန်အကောင်းဆုံးဆို။အဲ့တော့တို့တွေနိဗ္ဗာန်နဲ့ငွေနဲ့ဘာကိုတန်ဖိုးထားခဲ့တာ။အဲ့ဒီငွေသေးရင်ကို့နောက်ဟောဒီလိုလဲသိတာပဲနော်။စဉ်းစားနော်။တခါနင်တို့တွေအခုတန်ဖိုးထားနေတဲ့ယာဒူးဌာနန္တရတည်းထင်ပေါ်ကြောကြားမှုတွေအဲ့ဒါတွေကကိုယ်ကိုမအိုအောင်မနာအောင်မသိအောင်ကဲနိုင်သလားမကဲနိုင်ပါဘူးဗျာဒါဖြင့်အဲ့ဒီယာဒူးနဲ့နိဗ္ဗာန်ဘယ်ဟာကတန်ဖို့ရှိလဲနိဗ္ဗာန်ကုသိုလ်ရောရတယ်ရဲရဲဖြစ်လိုက်နော်အ ਨੇ ဆုံးခင်ဗျားတို့ကုသိုလ်လေးတော့စိတ်ကလေးတော့နည်းနည်းလေးတော့အစင်တန်းမြင့်သွားမှဖြည့်သားဖြည့်လိုက်အဲ့တော့ငွေနဲ့နိဗ္ဗာန်ဘယ်ဟာတန်ဖို့ရှိတယ်ຢາຮູ້ນະນິບານຫມົກບີບ່ວຍດະໄຊເນາະກົ່ງປິຂັນຍາຊີມົນຂັນຍາອາຍຸບົ່ງມຍောက်ບໍ່ກວ່າດະເກີດເນາະລູດະຊູເນາະອົກຊູຕະພ້ແອະພ້ແຕະຄຸກັນນີ້ບົ່ງມຍောက်ໄປດາຫູບ່ວຍໄປດີບ່ວຍໄປສໍເລອັນນີ້ກົ່ງດູດະໄຊດີນະແມ່ພູນິບານນະບຽຫັນຕັນໂພຊິအဲ့ဒီစိတ်တည်ဂုံတို့တွေကနင်တို့ကိုကဲနိုင်သလားကဲနိုင်ပါဘူးဗျာသိရင်ကိုယ်နောက်ပါမလားပါပါဘူးဗျာသို့တော်ဦးဇင်းတို့သူတော်ကောင်းတို့ဟာမိုက်မဲစွာဘဝတသက်တာလုံးကိုဒီနေ့အထိပေါ့ရဲရဲပြောကြဆိုဆိုရင်လာဘသက်ကာယတိလောကဆိုတဲ့အဲ့ဒီငွေရဲ့ယာဒူးရဲ့ထင်ပေါ်ကြောကြားမှုရဲ့ဘဝတစိတ်နောက်လိုက်ရင်းနဲ့တသက်တာဘာဖြစ်နေအချင်းကုန်ဒါဆိုရင်ကိုဘဝကိုထိုက်ထိုက်တန်တန်အသုံးချခဲ့တဲ့လူတွေလားဖြုံတီးပစ်ခဲ့တဲ့လူတွေဖြုံတီးပစ်ခဲ့တဲ့လူတွေပါဗျာကဲကိုအကြောင်းကိုတော့သိပြီဒီနေ့တော့ငါလူမိုက်တွေနဲ့တရားဟောရမှာဟမ်တော့ပါလားပါပါတကယ်ရသင့်တဲ့အမျက်ဆုံးအလုပ်ကိုကြတော့လစ်လူရှုထားပြီးတော့ဘာမှမပိုင်နဲ့တန်ဖိုးမရှိတဲ့တကယ်တော့ပညာရှိမျက်လုံးနဲ့ကြည့်ရင်ဘာတန်ဖိုးမှမရှိဘူးသောပါလားခင်ဗျားတို့မက်မောနေတဲ့ငွေတွေယာဒူးတွေဘွဲတစိတ်တွေဆိုတာအတိုင်းဝိုင်းလေးတစ်ခုအဖွဲစည်းလေးတစ်ခုပတ်ဝန်းကျင်လေးတစ်ခုရဲ့အာယုံခံစားမှုလေးတက်တက်ကလေးပါဗျာအခုမျက်စိမိတ်လိုက်တဲ့နဲ့အခုအလကားဖြစ်သွားမှာပါဒီဖွဲကဘလောက်တန်ဖိုးထားတာပါလားဟိုဖွဲကအသိမမြူဆိုပြီးသွားတာပါချင်းလားတဘောပေါက်သလားအေးတို့တော်တို့ကအနှစ်မရှိတာတွေနဲ့မိုက်မိုက်မဲမဲကိုဘဝရဲ့အဖိုးတန်အချိန်တွေကိုဖြုံတီးပြခဲ့ကြအဲ့တော့အကောင်းဆုံးမြတ်စွာဘုရားရဲ့အဆုံးအမကိုရနိုင်ပါရဲ့သန်းနဲ့အကောင်းဆုံးအလုပ်ကိုတို့ရွေးမလုပ်နိုင်ဘူးဆိုတာလိမ္မာသူတွေလားမိုက်မဲသူတွေလားမိုက်မဲသူတွေပါဗျာအဲ့တော့သိမ့်လိမ္မာတဲ့ပုံကိုယ်လေးတယောက်ကြောင်းဥပမာပြပြီးတော့ဒီနေ့တရားဟောနော်သိမ့်လိမ်မာတဲ့ပုဂ္ဂိုလ်တယောက်ဘယ်သူလဲဆိုတော့အရှင်ယာဟုလားဘယ်သူလဲတို့ဖရာသာသနာတော်မှာအမတန်မှအတုယူတိုက်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပီဇေတဝန်เจ้าတော်မှာသရင်သုံးနေတော့ဘုတရားစပါတော့မယ်အဲ့ဒီတရားသည်ပိဋကတ်တော်မှာပြန်ကြည့်မယ်ဆိုရင်ပိဋကတ်သုံးပုံမဇ္ဈိမပဏာသပါဠိတော်မှာလာတဲ့မဟာယာဟုလောဝါဒသုံးဒီနေ့တော်ကောင်းတို့နာမှန်ပါဗျာပါတယ်မဟာယာဟုလောဝါဒသုံးပါဗျာမြတ်စွာဘုရားကအရှင်ယာဟုလာကိုဆုံးမတဲ့သုတ်တွေအများကြီးပဲနော်အမွေပေးတယ်ဆိုတာအဲ့ဒီအဆုံးမတွေအမွေပေးတာနော်အဲ့ဒီထဲမှာမှအခုဒီနေ့တော်ကောင်းတို့ကြားနာရမှာကမဟာယာဟုလောဝါဒသုံးအ
Si yau lau kau yang lebih wama, konen itu kau yang webi somara tuk tatasi. Eri ane dijarah kau yang webi jahama pihkin jarah ma somara si. Aku dah kau yang lebih wama somara tegak tuk tatuk. Daka jahana pihtai de. Si yau lau kau yang wama jahana ma pihbu. No, si yau lau daka ane atan nasi jo jahama pih biro ma. Jahana pih awng tidan hore dia si de. Dah dijarah si bo. Aku dah kau yang lebih wama hore dia. Hobi no? Yahula kau yang wedaga, terang no memilih awu cini jani masuklu, no? Oh kapil wabi, no? Biasa apa ya? Lawan no tidak dah menda nansang gede kapil wabi nebido ni jora yang cawnai mas, si yahula le, mulai down no tengah wabi lagi. Eri ani di tersai jua jua bi nausun tahu tv zidu cawn no yahula le dilu mat halai, no? Di jare malay miayi semua gede. Eri mak aku dini Turu caja, biasa biasa yang guru mengaji ngalih dengan yang biro songkan tua buat tua lari. Si Yahula le naukan ini biro touch sama kuat dengan yang bilai lari. Turu caja lo biro araga. Si Yahula ye ubezes siaga sentari putra. Elo ayen niri kacaro. Biasa biasa tangga rani le songkan jual tua bisui. Si Yahula liga sentari putra ne tu tu. Piyadadanaya idareya binyaya idare deke damatina pati pshete tiyasiduji shintaripodraga li yaduji chidala lulu soin yadu po dekero du piyadadanama yadu mshiv no ero yaduji chidala dajongdai dunga tangari akon songkhan chwabi soin shintaripodraga bhalai lulu so dajong lungu laisit Lihat video tengah makau ada yang kau tangan de, ayam makau ada yang kau de, ayam ada yang ting tangan de, saun ni baru makau kau tangan de. No, tapi si malay le de, cawu kau tata ya ya, ye o ye mesin ye pi de. Cawu dah ye, we awak sa alung lupi de mac, nak sungja mac sungkan jual. Babi lulus orang dah bahado, tadana daya ga mari pi pi. Dah cahado, mesah de ji ayusi de bukuria pi pi, cawu wenji lai. No, payu paye amai depo, no, tengah ni payu paye, saun ni payu paye, ayah ni payu paye, zabai ni payu paye, ye ori kerja kerja apa ni gay? Tada naroji tika jama sulu, no, senarai putra ya sita, no, aku terang kau nuri mea, ayah lu sita li kosi kosi si jaya, kemaru ay, kemaru miu, kemaru yuan, kemaru nainga, bama outan jaya jau, si. Eh aku sen Yahula liya sen dari putra ubezai siya tu siya lute entai sen dari putra siya ni sen tu ala nak ni naik dalam lai sen demi si ji tengah boyo bana demi si le amai de aku lu uya wasan lebih mal lai dah biasa naga di ni turu caca eri kisari nyi ni bung ya bade so do si di bermiasa apa nak sen Yahula kapala Eh, tujuan ni dan ni dan ni solom. Yang saya faham cingku rom yang jingal le. Songan cawu. Si tu wan cawu tu orang ni tahu timu kalangan libol ni, lantide. Eh, lo, eh ni lantjar eh ma. Nauka Yahula parade solat tido. Yang saya faham lant songan cawan ni ni naul le lai. Yang saya faham ni lo lebi ni parade di dai. Uzin lo terogong lo lejenai le lo miao. Tapi solom yang saya faham ni euro ni ya kuenset. Kuasa di pihak Inggris le, amatama acima zombo ku pihak, no, kau ni le lumiam, karena aku tu golong le ya, kalau tu golong le lai video mah, mian cincai le video, jalai do, siapa ulah le, tu baik lipai, kau lingong bijan deh, tapa niyo, mian jin, no, eri mama, ya sabia, cipta ya ulah ga, bandi siapa ya. Bandi, bandi lu webiora. Asyik piasa aku lu kemarau nyamalu, no? Bandi, no? Pono jila ramu do asyik piasa piapa suluraga. Surama. Tengero adibe ma. Cita yaula lu piolai kerega ye. Nauka adibe ya yaula ye. Ngamengu piasa sihde. Natang kuah lu piorane turube, no? Ini mah, ini mah. Adibe ni ni po. Uzunu piora aku. Terangkan dulu ni, tiada bilakah ama bandi, naukan ni bahasa siapa, bahasa siapa, teh ni jalan. Dengan itu, dia biasa muriu, kau tuan nama lelu, siap teh. No, buat macam apa? Cita Yahula, terlalu nama korang.
ဒါပေမဲ့အဲ့ဒီယာဟုလာဆိုတဲ့စကလုံးရဲ့နောက်ကွယ်မှာယာဟုလာမင်းငါပြောစရာရှိတယ်တေချာနားထောင်တော့ဆိုတာဒီအကုန်ပါပြီးသားဒါကိုအရှင်ယာဟုလာလည်းသိတယ်အဲ့တော့ယာဟုလာကလည်းပြန်ဖြေလိုက်တယ်ဗန္ဒီဒါပဲအရှင်မြတ်ကြီးဖေဟာမိန့်တော်မူပါတပည့်တော်နားထောင်နေပါတယ်ဟောအဆုံးမပေးတော်မူပါဖေဟာလို့ပြောလိုက်တာနဲ့အတူတူပဲသဘောပါသလားအဲ့လိုလေးဗျအဲ့လိုလေးဗျသာသနာမှာကြီးညိုစရာလေးတွေစာပေမှာလိလာရတာလဲသိအရသာရှိတယ်အဲ့တော့မှချစ်သားရဟုလားတဲ့ချစ်သားဟာချစ်သားရဲ့ရုပ်တရားဘာတရားသူရားဗျအတိတ်ကအယုတ်ပြစ္ဆုတ်ပံယုတ်အနာဂတ်ယုတ်ကာလ၃ပါးဒီကာလ၃ပါးမှာရှိတဲ့ရုပ်တရားအဝေးအနီအကျန်းအနုအယုတ်အမြတ်ဟုတ်ပြီနော်ယုတ်မြတ်ဝေနီကျန်းနုအဲ့ဒီယုတ်တရားတွေပေါ်မှာခြေသားနေတံမမနေသောဟမသမိနမေသောအတ္တဒီယုတ်ဟာငါမဟုတ်ဘူးငါကိုမဟုတ်ဘူးငါဟာမဟုတ်ဘူးငါဥစ္စာမဟုတ်ဘူးလို့နှလုံးသွင်းဟောလှည့်ပြီးဆုံးမတာနော်မှန်ပါဗျာဘယ်သူဆုံးမတော့ယာဟုလာလေးကိုဆုံးမတာအခုသူတော်ကောင်းတို့ဘယ်သူကြားနေတာလဲမှန်ပါဗျာဒါဖြင့်အခုမြတ်စွာဘုရားစကားတော်ကိုဘယ်သူနာနေရတာလဲမှန်ပါဗျာဒီလိုခံယူပြီးနာနော်မှန်ပါဗျာဥစဉ်တော်ကတော့မြတ်စွာဘုရားရဲ့တရားတော်ဆိုပြီးတော့ဥစဉ်တော်ကတသက်တည်ပြုပြီးတော့ဘယ်သူကိုဟောပါတယ်ဘယ်ဝါဟောပါတယ်ပြောတာတကယ်တော့အခုနားနဲ့ဆက်ဆက်ကြားလိုက်ရတာဘယ်သူတွေတုံးအဲ့တော့ချစ်သားယာဟုလာတဲ့သင်ဟာတွင်းပြင်ချမ်းနုဝေနီယုတ်မြတ်ဆိုတော့အဲ့ဒါက၈ပါးအတိတ်အနာဂတ်ပစ္စုပန်ကာလ၃ပါး၁၁ပါးသောယုတ်နော်အဲ့ဒီယုတ်၁၁ပါးမှာအစ္ဆတံမိမိရဲ့တဏ္ဍာမှာရှိတဲ့ယုတ်၁၁ပါးကိုလဲငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့နှလုံးသွင်းชุบะปัวเมียบะหิฑะเปลี่ยนปะตันตันมาရှိနေတဲ့၁၁ဘာသောยุคတွေကိုလဲငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့နှလုံးသွင်းချစ်တာဟုတ်ပြီเนาะအဲ့တော့ရှင်ရာဥလာလေးอ่ะလက်ဥကလေးချီပြီးကြာကြာနာနာလျှောက်တယ်အရှင်ဖျားတဲ့ยุคကိုပဲနှလုံးသွင်းရမှာလားဖျားနော်တာဖာနေအောင်တာဖာနေအောင်စကားပြောနေတာအိုးကြည်ညိုစရာကောင်းလိုက်တာသူမသိတာကိုမသိတဲ့အတိုင်းမေးတယ်နားမလဲတာကိုနားမလဲတဲ့အတိုင်းမေးတယ်ခုယုတ်၁၁ပါးသောယုတ်တွေကိုအတွင်းယုတ်အပြင်ယုတ်အားလုံးမင်းငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့ရှုစမ်းမမဖရားတဲ့ယုတ်ကိုပဲရှုရမှာလားဆိုတော့အခုဦးစင်းတို့မှာခန္ဓာဘာနှပါရှိတယ်อ๋อไอ้ๆอารมณ์ตีจ้ะပြောကြည့်စမ်းမှာခန္ဓာ၅ပါးပါတယ်လေခန္ဓာဘယ်နှပါး၅ပါးရူပခန္ဓာဆိုတာဘာတရားလဲဝေဒနာခန္ဓာဆိုတာနန္တရားသင်ညက်ခန္ဓာဆိုတာသင်္ခါရခန္ဓာဆိုတာဝိညာဉ်နဲ့ခန္ဓာဆိုတာအဲ့ဒါဘယ်မှာရှိတာလဲသူတော်ကောင်းတို့အသီးသီးခန္ဓာကိုယ်မှာမရှိဘူးလားရုပ်ရှိတယ်လို့ဝေဒနာလည်းရှိပါတယ်ဝေဒနာမှာလည်းအတိတ်နာကပြစ္ဆုတ်ပံတွင်းပြင်ကျန်းနုဝေနီယုတ်မြတ်ရှိနေတယ်တဲ့၁၁ပါးသောဝေဒနာတင်ညာမှာလည်းဒီတိုင်းပဲအတိတ်အနာကပြစ္ဆုတ်ပံတွင်းပြင်ကျန်းနုဝေနီယုတ်မြတ်၁၁ပါးသောတင်ညာသင်္ခါရစေတနာမှာလည်းဒီတိုင်းပဲတဲ့အတိတ်ပစ္စုပန်အနာကတွင်ပြင်ကျန်နုဝေနီယုတ်မြဝိညာဉ်မှာလည်းဒီတိုင်းပဲတဲ့အဲ့တော့၁၁ပါးသောဝေဒနာ၁၁ပါးသောသင်ညာ၁၁ပါးသောသင်္ခါရ၁၁ပါးသောဝိညာဉ်ဒီတရားတွေပေါ်မှာချက်သားရည်တဲ့ကိုယ်တဏ္ဍာမှာရှိတာကောသူတော်ဘာတဏ္ဍာမှာရှိတာကောတရားအလုံးထဲမှာငါကိုဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူး
ငါဥစ္စာဆိုတာလည်းမရှိဘူးလို့ चित्त သားနှလုံးသွင်းဟုတ်ပြီနော်မှားလိုက်တော့မှန်လားပါဖရာရဟုလာလေးကကောင်းကောင်းတော့ပေါက်သွားပြီရုပ်တွေနှလုံးသွင်းရမှာမဟုတ်ဘူးခန္ဓာဘယ်နှပါးလုံးငါးပါးလုံးပဲသူလို့ရမယ်အလုစင်သူသိသွားပြီသိသွားတော့မှန်လားပါဖရာလို့ပြောလိုက်တာနဲ့အာမဗန္တီပေါ့မှန်လားပါဖရာဆိုတာဒါပဲနော်အာမဗန္တီဆိုတော့မြတ်စွာဘုရားတဖက်ပြန်လေဆုံးကဆက်ကြွားသွားရှင်ရဟုလာတပိတ်ပိုက်ပြီးစဉ်းစားတယ်သုံးလောကထွက်ထားအတုမရှိတပ်ပင်ညုတအမလီကြီးကြီးကျယ်ကျယ်လေးဒီကိုရင်လေးကငယ်ငယ်လေးရှိသေးတယ်စဉ်းစားပုံကြည့်တာနော်သုံးလောကထွက်ထားတပ်ပင်ညုတညံရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့မျက်မှောက်တော်ကအဆုံးမကိုရတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တဲ့ဘာမဟုတ်တဲ့ဆုံးခံတယ်လို့ဘာလို့လုံနေဦးမှာလဲတဲ့သူဟာသူဟာကိုရင်လေးရဟုတ်တယ်နော်မှန်ပါဗျာခုလည်းခင်ဗျားတို့မြတ်စွာဘုရားအဆုံးမတွေအများကြီးမကြောက်ဘူးလားကြောက်ပါတယ်ကြောက်ပါတယ်ခုဒီကိုရင်လေးလောက်ငါတို့အရေးလုတ်ဖူးလားလို့စဉ်းစားနော်ထမင်းစားဖို့ဆိုတော့ကလေးဆိုတာအစားတော့ကအစားတော့လည်းမက်တာဒါပဲရှိတယ်သူ့မှာငငယ်ရွယ်နဲ့စက်ကြာမင်းလောင်းဗျထီနန်းစည်းစိမ်ကိုအပြည့်အဝလိုလီသေးမရှိခံစားနေရတဲ့ကလေးလေးကအမွေတောင်းမိလို့ဒီမှာကိုရင်ဝတ်ရတယ်ညက်နေစားလည်းမစားဟင်သူများလူရတန်းတာမကြိုက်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 ပုတ်ပုတ်တိုးတိုးစားပြီးနေခဲ့ရအခုဆွမ်းကန်လေးထွက်မလို့သွားပြန်တော့အဆုံးမရရှင်ရဟုလာနှလုံးသွင်းမုံကဒီလိုအတုမရှိအနိုင်မဲ့တပ်ပင်ညုတသုံးလောကထွတ်အရှင်သူမြတ်ကြီးရဲ့အဆုံးမကိုတဲ့မျက်မှောက်ကိုယ်တိုင်ကိုကြရဖို့ဆိုတာလွယ်သလားလွယ်ပါဗျာအမတန်ထူးခြားလို့ရတာတဲ့ကဲသားဖခင်ကိုကြည့်ဦးနော်ငါအဖေဆုံးမနေတယ်လို့မတွက်ဘူးနော်ကိုရင်လေးကိုရင်လေးကဒီလောက်တီးကျဲမြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးရဲ့မျက်မှောက်တော်အဆုံးမကိုရနေတဲ့ငါဘာကိစ္စဆွမ်းခံထွက်နေဦးမှာလဲတဲ့ချက်ချင်းလမ်းဘေးကိုဆင်းတဲ့ပြီးတော့တိပ္ပိရိတ်အောက်တစ်ခုမှာနေကထိုင်လေးချခိုင်းပြပိတ်အောက်ချပြီးမျက်စိစုံမိတ်ကံမထမ်းပွားတော့အဆုံးမပေါ်မှာတန်ဖိုးထားဖို့ဒုရီဘာလို့နိဗ္ဗာန်မရသေးတာသာအဖြေပဲဟမ်ဒီလောက်နဲ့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 ခင်ဗျားတို့စဉ်းလဲမစဉ်းစားဘူးလှုပ်လဲမလှုပ်ဘူးဒီလိုပြောတော့ခင်ဗျားတို့ထင်သေးရကြပါလေဗျာဟမ်သဘောပါတယ်နော်ပါပါတယ်ဗျာဦးစင်းပါပြောချင်တာလေဆိုတော့ဦးစင်းတို့ဒီအမတန်ကြားရခဲနားရခဲသိရခဲသောအရိယသစ္စာနဲ့လျော်တဲ့တရားတွေနာခွင့်ရနေတာဗျာနော်အခုခင်ဗျားတို့နိဗ္ဗာန်ဘာလို့မရသေးတာလဲနိဗ္ဗာန်ကိုမျက်မှောက်ပြုတ်နိုင်တဲ့ဘဝကြီးရပါရဲ့သန်းနဲ့ဘာလို့မျက်မှောက်မပြုတ်သေးတာလဲနော်အဓိကအခုရှင်ရဟုလာကိုဆုံးမတဲ့အဆုံးမနဲ့ပဲဦးဇင်းတို့တွေ့ချက်ပြီးကြည့်ရအောင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခေတ္တရဟုလာအဲ့ဒီခန္ဓာ၅ပါးပေါ်မှာငါကိုငါဟာငါဥစ္စာမဟုတ်ဘူးလို့နှလုံးသွင်းရှုနေစမ်းဟုတ်ပြီနော်အဲ့ဒါဘာကိုဖြုတ်နေတာလဲဆိုတော့ဒိဋ္ဌိဖြုတ်တက္ကာယဒိဋ္ဌိပါတယ်ပါတယ်အလုံးစုံသောအယူမှားတို့ရဲ့ခေါင်းဆောင်ဟာတက္ကာယဒိဋ္ဌိဒီခန္ဓာကိုယ်ပေါ်မှာငါကိုငါဟာငါဥစ္စာလို့လှုပ်လိုက်တာဟာအဲ့ဒါအားလုံးကြားဘူးလေနော်အေးဒုဒ္ဓရီဘာလို့နိဗ္ဗာန်မမြင်သေးတာလဲအဲ့ဒီဒိဋ္ဌိကာနေလို့ဒိဋ္ဌိပိတ်ထားလို့ဒိဋ္ဌိဖုံးထားလို့ရှင်းရလားရှင်းပါလေခင်ဗျာသဘောပေါက်ကြလားပါပါခင်ဗျာအဲ့ဒီအဖုံးကိုမဖွင့်နိုင်ရင်ငါတို့နိဗ္ဗာန်မမြင်ဘူးဒါဖြင့်ဒီအဖုံးကရောဘာလဲ
Salu pilu kangkang nyanya pioi. Ada apa? Ma apa ni? Ada surah mana ni lah? Ada surah. Niu niu demi umi umi. Kalau kena gojia ada lah anak dah. Kudro kau nu pilih de zaka ada anak dah ku kau kau tabo pau yin. Ni bahmian doa. Tapi anak dah surah bahale. Aku kemarin sarema papura laupe nawura laupe piome anak dah surah sumi yara piya. Era anak dah tiada mau. Anak dah balu mati lezu ada mati lo. Kudian mabi kemarin ada ayam meida. Mesti usah di dah be. Terus songar le pungji lom yang kemarin suci na. Baru mian mesti uji, benda uji lom ni. Terus songar le lom yang kemarin suci na. Kalau TV dah dah bida sih le, wanami bab ya. No, lupa nyasi, ya hampir nyasi dia. Tapi boleh keji sura. Mesti di dia luji, mami pior. Ada ne, ada. Jadi hal ini nalungu, kau kau ni dapat bawa tuai, tuai, mana yang tuai? Ada surah balik, asai akhe, no, akhe terus ni ne, aku kuzen tu, pelan bawa macam mana, kuroji, no, tuai ulah, betul, utu mengla surah pogla pinya, pogu pinya apa, utu mengla. No, tercium amya ye ye sese kuala itu dia deus ya ro, no ye sese kuala juga, no, uzin itu tiga cerita siapa mari sih, kucing di siapa orang ini sih, mengapa, apa yang lu di deus itu bila ni, mabih sama ni, deus lu siapa ro piang piang, deus ting siapa ro piang piang, siapa lu amin nama surah le kupi jenai yara mau pul, no. Turu gua yes sesepira, mada naimu. Bawa barang no, cukup ya, deu deu, no. Orang melure lure lo kalu tegau no, mungkin deui. Kisah macam tu dia. Lodo tu alat sempire, melodo tu alat sempire, betul tu apa? Bahagian nama macam tu dia, no problem, no. Asyik ada mari, alu bi, piangkai ni. Sempian. Di nama surah mewah le, pemohon lu tidak dah imam piang lu, piang jen dah le, piang lu, melayap aku lu, no, noda piannya, piannya cipta tepe, tu kau jen lu dah kau jaga si, tapi lu manti yang bida me, tahu siapa, dia tak kui mas, tak kui tahu do, keliria, kapia, uzen liria, boh aichen uzen liria, naulai uzen liria, komputer ini. Cepatnya nama biro mereka, udu mengelak. Tapi biro dua, luri udu lama, uje mule. Ada udu mengelak, belu ye mule. Luri udu lama, uje, aji, aji, na cawengin. Wesen dalam bawah ni, ulai gua. No, ha, bunyi elu ujo, macam mau ule, macam mandi, me uje dalu ulo. Soro akhirnya, da cawengin ni ulai me. Eh u, luri ya, ulo macam cawengin, bila me gua. Ngadua kau, bapa kita nama siulu, no problem. Macai tu lu jilai. Kita dari bio ni cari. Ada aku bio je naga. Ada ne, nada. Ada ye tabo, ada surah. Asal ke aku uzin lu di mana? Karena aku jine cedera jine mieniar. Datu lu kau nu baca cie, uzin aku bahida. Pianba masih ni de kuroji. Koko koko pian jilai. Tiup Yopong, yokhe, yoktra jine, thayne ne. Ko saithe ma le yene ma nambong, nange, nandra jishi ne lu. Dilo ti thara. Era atta kore. No, atre dra shi ne de, tu shi de, ngā shi de, poko shi de, tatwa shi de. Yau cha shi de, maima shi de, sura, soe. Era atta.
Anatta so ra nga ma ho tu ma ho yao cha ma ho mai ma ma ho poko ma ho tattawa ma ho dhamma tabawa ka le tat tat phe ho ba de ba de yau ha yau phe vedana ha vedana phe yau ma nga ma shi bu tu ma shi bu poko ma shi bu tattawa ma shi bu long ya tan dan pong ha na mai Mashibu, a te drati, Mashibu, Nyangani, the car, on Yuksura. Less of Laka in Piazia. Bama Mashide. Oh, Yokokuli Pila Vosura. Yoko Taupan Pitare. Gan say Uru Hara Upa Dena Yolu Kore. Chong tia can jump people are it. You the alley. No, a sin you bagaya. Kanago, Jankai mu, down demu, yoga baya, gangway mu, miabia mu, dari alo, a can jump pillar. Oh, I demand to go through all the drinking a glizari. No, Sabin Anni Sabi, Muinian Chi, they let their ye do ye bia ye jow, a ten alone, a so joga, ude uma. No, Eddie Yari Aloha Ganga Taupan Pitare Ganjong Pilare Yogi Ali Gan Taupan Nilo Dio Shide Gan Taupan Machine Dio Machine Ganga a Jong Bobolare Yoga A Jew A Jong Diane Jodia Kadi Jodiaji Tuare Lare Luxare Kansare Tonsone Matare Nandia can say, or do you go top on her say? Togala say, Sura, or less of Laga in Pialu Yala Unaga Pshepare, Dinaga Pshepare Pialu. Say, poor Tate, the Yali, the Ayone, Tuara, Yasa Pia, Quebido Hotari. Born I near Choni, I got a Messi Malabon and Namalabon and the Kaum Malabon and Lea Malabon and Kuwa Malabon and Mano Haria or two Malabon and eh? No? Choni, Chota Nama, the Sigalidi Bonine. Any Bomu Nama with an Abalare Kansaja Glidi. Dinya Balare Madamu Lidi. See the Nabalare Buya Mulidi. Winyan Balare Ticha Mulidi. And I say yet a thin penny. Disidiale. A lulu, a mieran, tawara, di dambi, shinidala. Oh, nalode. Say her, a mieran, shidala. Naga, diana. Nyakana, kukana, neko, pianji. No, yodiaji, how kutanama, a mier, shinidala. She would, a chong tai saima, pipolara. Dalio, do up, messi, may be tiara, di messi, drono, messia. Ayon kanzada de. No, Tanaya a don't sound, Manaya a don't sound, Daty a don't sound, Bissi Pianido, Melo Mai. The Amai Nadido, Yaujama Hodago, Yauja, Maymama Hodago, Bogo Dadawama Hodago, Bogo Dadawalu, me Adalu, me and Adi Melo, and I will teatai, teatu, Balumia Lumi Tales or Melo Mai in a Shaujini Masulu. Now, did you have Messi made Taima de Yala, Nyin Yin Taima de Yala? Oh, Pinya Nelu, shop your yard. Lu alu, Miaswabia, Lukaina. A cook, Yau Lowa, Ratoma. A loose, a teacher baramia, Ludgaramari. Siela? A cook tea, yo namboma, Naku maho, Naha maho, Nausa maho, Nalon to ma lu, Matemula. I mean, I'm just up here, see Yahoo Lao, Palo Target. Okay, bad to a pig it out. So matter, hooked up, okay. Bad to a pig it out. Oh, oh, go later. Bad to a change, young kind of. Nga, very neighbor, son, like you name. No? Pretty neighbor, son, you know, you're a real pinny, look, you're a movie. No?
Pranibhan Sanlai, Nau Thang Dhinu Nha Tui Zia Malu Rau. Tien Tha Tui Niu Ma. No? Ma Tien Chien Nau. Pranibhan Mai San Chien Na. Thong Pui Pui Kat Tat Tat. No? Pien Lai A Lai Ta Pyo Mri Na. Hori Khana Go Jiha. Atta Maho. Anatta Tate Pa La Lu. Mien Zi Chien Lu Pi Ghe Da Myo. ဒီကမ္မထာသဘောပါလားအဲ့ဒီအနတ္တတင်ညာကိုမြားမြားပွားနေမှာဒီခန္ဓာကိုယ်ဆွဲလန်းမှုတွေလွတ်မြောက်လာမှာရှင်းရလားရှင်းပါတယ်အဲ့ဒီအနတ္တမြင်မှုအနိစ္စကိုလည်းရှုရတယ်ဒုက္ခကိုလည်းရှုရတယ်တကယ်ပွဲသိမ့်မှာကအနတ္တအနတ္တကိုသိမြင်တဲ့ပညာမရမချင်း ခဲရုပင်နေမှာနေပါမမြင်ဘူးရှင်းမလားရှင်းပါတယ်ဗျာသဘောပေါက်သလားပေါက်ပါတယ်ဗျာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပင်စဝဲကငါဥ့ကိုသစ္စာ၄ပါးသိမြင်တဲ့တရားပြောပြီးတဲ့အခါအလုံးလဲတောတပံတည်ပြီးရောဘာဟောရောအနတ္တလက္ခဏသုတ်တန်ကြီးကိုဟောတာရူပံနေဆံဝါအနေဆံဝါတိအနေဆံဘာတိ Rupan Nisan Tukhan Wadan Dukhan Wadi Dukhan Bandi. Hopi. Ain no jama. Rupan di Edan Mama Edoha Madami Edomi Ata. Eri Yuti Aji di Nga Gula Nga Hala Nga Usala Kwa. Suroma Auga Pyam Shivi. Nidan Mama Nidoha Madami Nami Do Ata. Nga Gula Maho Nga Hala Maho Nga Usala Maho Bapaya. Amali Pshayene Hwa. แม่ผู้ไส้นี่จ้ะล่ะเค้าก็ยกกองๆเนี่ยตั้วย่อนี่ล่ะตัวเนี่ยเกษาบี้เนี่ยเกษาก็เค้าก็นี่ตันมามานี่ทอหามาตะมีนี่ทอมีอัตตาโหอ่ะตรุอ่ะด่าเนี่ยปี้แก่ด่าเปล่าด่ากูปี้แก่พี่ตามาสรว่าพระญาติตั้วๆไปยกเปียยกอ่ะแม่หาดิหมูนะล้องต้วยอ่ะแม่หาดิရှင်းล่ะရှင်းပါတယ်ครับตะบ้อปอกล่ะอะคุกเค้าไม่รู้ท้วนๆปอกๆดีตะเฉ็ดกะเล เปยยามะงาหมอบุงาอุษาหมอบุงาหมอบุงาอุษาหมอบุมะมะตานะล้องต้วนนี่ไอ้คุณน่ะอัตตะดิฐิยกถั่วต่อไอ้อัตตะดิฐิอ่ะตะกายะดิฐิเปอขอเปียงนี่ล่ะရှင်းล่ะใช่ครับเอออสิโกอสิใดเมียนออกจิไล่ตัวยกสุราย่งเยตบาวะอันใดกันสิทธิ์อุรุอหาระสุดแล้วอาจารย์เตียทอดปั้นลงปอล่ะล่ะอะกูตัวเราก็ไม่ใช่เนี่ยญัสสีนา นาลยากูสิไม่ใช่หรอกล่ะญัสสีนานาลยากูดายุคเตียจีไอ้ญุคเตียจีมาดิเมลงก็ถาวรရှိတာล่ะอาจารย์ส่งมาဖြစ်တာครับครับงาเนนุဖြีรู้อยากไม่รู้เนาะหึตะแกอ่ะเมลงดิโกตันนันมาถาวรရှိနေดล่ะใช่ครับเอ้ยไม่ใช่หรอกญานเนี่ยมาไม่เอาจิเนาะงารู้ทินน่ะดิมาเมลงนี้ห่อมาสร้างจิရှိနေတယ်ပြောတာ မျက်လုံးဆိုတာမျက်စွာပြဟောဒီကင်လို့ရတဲ့ဒီမျက်လုံးကြီးကိုပြောတာမဟုတ်ဘူးမင်းတို့ကင်ကြည့်ရင်လည်းမျက်လုံးတွေ့တာမဟုတ်ဘူးပူရင်တေသောမာရင်ပထူကြီးလုံနေရင်ဝါရောသဘောပါလားမှန်ပါတယ်နောက်မှာနောက်မှာအလုံးစင်နေလာအောင်မှာဒီတရားသိကောင်းတာအဲ့တော့မှခြေသားရဟုလားရုပ်ပေါ်မှာအတိတ်ရုပ်ပစ္စုပန်ရုပ်အနာဂတ်ရုပ်တွင်ပြင်ကြမ်းနုဝေနီရုပ်မြတ် กุศลนามရှိတဲ့ယုတ်အလုံးဟာလဲငါကိုမဟုတ်ငါဟာမဟုတ်ငါဥစ္စာမဟုတ်ဒီလိုနှလုံးသွင်းအခုမြတ်စွာဘုရားဘုသူ့ဆုံးမအခုရာဟုလာနားထောင်မနေနဲ့နင်တို့ပြောနေတာဟိုကပြိဋိဘံဆန်သွားပြီရှင်းသလားရှင်းပါတယ်ဗျာအဲ့တော့ခုခင်ဗျားတို့နှလုံးသွင်းရမှာဒီယုတ်တရားကြီးကငါကိုလည်းမဟုတ် ငါဟာမဟုတ်ငါဥစ္စာမဟုတ်ဟုတ်ပြီနော်မှန်ပါပါဗျာဒီဝေဒနာအခုခံစားနေရတဲ့ဒုက္ခဒုက္ခဥပိ္ပခာမရှိဘူးလားရှိပါတယ်ဗျာအဲ့ဒီဝေဒနာရောငါကိုငါဟာငါဥစ္စာလားမဟုတ်ပါဘူးဗျာတင်ညာမှတ်သားမှုတွေရောငါကိုငါဟာငါဥစ္စာလားမဟုတ်ပါဘူးဗျာအစင်တိုင်းအစင်တိုင်းမှာဟောဒီဘက်ကနံတရားလဲအာယုံဒွါရတိုက်လို့ဖြစ်တာတကယ်တော့ရုပ်ကြောင့်ဖြစ်တာရုပ်ဖောက်ပြန်လို့နံဖြစ်တာရှင်းသလ
အတ္တဆိုတာအဆိုင်ခဲထဲအထဲဒရတ်ဝတ္ထုလုံးလုံးမရှိဘူးအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလေးတက်တက်ပဲပရိစ္ဆသမုပ္ပါပရိစ္ဆသမုပ္ပါပြောနေတာဒါပဲအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတက်တက်ပဲလို့များများပွားနေအဲ့ဒီပွားနေတဲ့ဉာဏ်သာရောက်လာရင်ခင်ဗျားတို့ဒီဘက်ကအတ္တဒိဋ္ဌိကြီးပြုတ်တယ်ပါအဲ့ဒီအတ္တဒိဋ္ဌိပြုတ်တာ ਨੇ နိဗ္ဗာန်မြင်ပြီတော့နိဗ္ဗာန်ဘာလို့မမြင်သေးတာတော့အတ္တဒိဋ္ဌိဖြည့်တတ်သွားပြီဗျာမလို့တရားတော်ဘယ်တဏှာကြီးပြည့်ကနေမှခင်ဗျားတို့အဆင်ပြေတော့သဘောပါသလားဒီအတ္တဒိဋ္ဌိမပြုတ်သေးလို့ပါဘုရားလို့အခုရဲရဲရင့်ရင့်ခင်ဗျားတို့ပိုင်ပိုင်နေနေမှတ်သွားတော့ကျင်ရကလားကောင်းပြီရှင်ရဟုလားဘလောက်ကြီးညိုစရာကောင်းလဲခொနှစ်နှစ်သားလေးကဒီလောက်ကြီးကျယ်တဲ့မြင့်မြတ်တဲ့အရှင်သူမြတ်ကြီးရဲ့အဆုံးအမကိုမျက်ဝန်းထင်ထင်မျက်မှောက်ကိုယ်တိုင်ကိုကြအဆုံးအမရပါရဲ့သန်းနဲ့ငါပါကိစ္စဆွမ်းခံနေဦးမှာလေချက်ချင်းထိုင်ရှုအဲခုနပြောတဲ့အဲ့ဒီဆွမ်းခံနိုင်ကြီးကြွသွားပြီရဟုလားသူ့လို့သူ့လို့နေကြမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးနောက်ဆုံးပိတ်ကဆွမ်းခံကြွတယ်ခုနပြောတယ်ဘယ်သူတို့ဟဲတို့ပညာရအဲ့တဲ့အရှင်သူမြတ်အရှင်ရာဟုလာရဲ့ဥပစေဆရာမြတ်ကြီးကနောက်ဆုံးကထွက်လာတော့လမ်းလျှောက်ဆွမ်းခံကြွလာရင်မြင်လိုက်တယ်သူ့ကိုယ်ရင်လေးနော်သူ့ရဲ့အထိန်သိမ်းအဆောင်လျှောက်အဆုံးမကိုခံယူနေတဲ့တာမဏေလေးလမ်းဘေးမှာထိုင်နေကနေသူကဝင်ပြောတယ်ရောက်လာရေးတဲ့အာနာပါနမှတ်စမ်းကွာဗါတဲ့ဝင်လေသည်ထွက်လေသည်ဝင်လေထွက်လေကိုကြိမ်ဖန်များစွာရှုနေကွဝင်လေကိုဝင်လေမှတ်ထွက်လေကိုထွက်လေလို့မှတ်ရိုးရိုးလေးပဲနော်မှတ်ဖူးလားခင်ဗျားတို့ဒီလောက်ကတော့မှတ်ဖူးလားပေါ့မလေသည်ဟင်ဝင်လေကိုထွက်လေကိုအဲ့လိုမှတ်နေတော့ဘာထူးလို့ကြည့်ရင်ဘယ်သူမှပြောနိုင်မမှတ်ဘူးတယ်လည်းပြောသေးတယ်ဟင်အခု formula ရဆိုခုဟောနေတဲ့ formula ရဆိုဝင်လေကိုဝင်လေလို့မှတ်နေတာ ਨੇ အတ္တဒိဋ္ဌိပြုတ်ဝင်လေကဝင်လေပဲငါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးငါကိုမဟုတ်ဘူးငါဟာမဟုတ်ဘူးငါဥစ္စာမဟုတ်ဘူးဝင်လေဟာထွက်လေဟာအောင်းမလေခင်ဗျားတို့ပေါ်ပေါ်လေးမှတ်နေဟင်တရားမှတ်တယ်ဆိုတာအရှိကိုအရှိတိုင်းမှတ်နေတာ ਨੇ တချို့ကမ္မထန်တွေမှာပြေးတယ်လေမြင်ရင်မြင်တယ်လို့မှကြားရင်အေးအဲ့ဒါလည်းဒိဋ္ဌိပြုတ်နေတာပဲမြင်ရင်မြင်တယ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 ်မြင်တာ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 ငါမဟုတ်ငါဥစ္စာမဟုတ်ဘူးဟောနောက်ကအသိဉာဏ်လေးဖြတ်ခနဲ့ဝင်လိုက်တာနဲ့မြင်မှုတသက်ပဲအတ္တမဟုတ်ဘူးဆိုတော့အနတ္တမြင်တာနဲ့နိဗ္ဗာန်မြင်ပြီတခြားတယ်ရှင်းလားရှင်းပါဘူးဟိုကခန္ဓာ၅ပါးငါဥစ္စာမဟုတ်ဘူးလို့ရှုစမ်းမြတ်စွာဘုရားပြောပြီးထွက်သွားပြီခုဥပ္ပစေဆရာလာပြန်ပြီဗါတဲ့ဝင်လေထွက်လေဝင်လေသည်ထွက်လေသည်ရှူစမ်းกว่าပြောပြီးဟိုကကြွသွားဆက်ရှူတယ်အဲ့နေရာဟုလားဆွန်းလဲမခံဘူးဆွန်းလဲမစားဘူးတနေကုန်အဲ့ဒီနားမထိုင်နေတာအထုံးပုံမှန်ဆွန်းလို့ဒီကိုရော်လေးဆွန်းခံသွားတော့လမ်းမှာမြတ်စွာဘုရားအငေါက်ခံလိုက်တယ်လို့စိတ်ကောက်နေပြီဒီမှာရဲ့ဟင်ဟုတ်လားမဟုတ်ပါဘူးစိတ်ဆိုးပြီးထိုင်နေရလားမဟုတ်ဘူးဗျနော်တရားတန်ဖို့မြက်မြက်နိုးနိုးကြီးအဆုံးမကိုကြာကြာနာနာခံယူနေတာတဏီကုံနေကုံတဲ့အထိအဲ့ဒီနားမှာထိုင်ပြီးတရားအထုတ်နေရကနေနေကုံမှမျက်နေနေဝင်ရီရောကြမှာထလာတယ်နေထိုင်လေးသေချာသိမ့်တပိတ်လေးပိုက်လာရေးစွန်းစားစရာကိစ္စမရှိတော့တပိတ်ရေးစေးပြန်မှောက်မြတ်စွာဘုရားရှိသွားအရှင်ဘုရားတဲ့ဝင်လေထွက်လေအာနာပါနကမ္မထံကိုတဲ့အကျိုးများအောင်ခရီးရောက်အောင်ထိထိရောက်ရောက်ပ
ဘယ်လိုရှုရမလဲဖုရားကြည်စမ်းသဘောပါလားကဲသွားမေးပြန်ပြီဗာမေးတော့အာနာပါနာနော်ဝင်လေထွက်လေကမ္မထံကိုအကျိုးများအောင်ခရီးပေါက်အောင်ထီထီရောက်ရောက်ဘယ်လိုရှုရမလဲအဲ့ဒါမြတ်စွာဘုရားသင်ပေးဦးမယ်ခင်ဗျားတို့ရောတတ်ချင်လားတတ်ချင်ပါရဲ့ဗျာနှစ်ဖြန်ညကြွားတော်ပါရနော်ဒီနေ့တော့ခင်ဗျားတို့မှတ်ထားအမှာခန္ဓာဘာနှစ်ပါးအဲ့ဒီခန္ဓာ၅ပါးထဲမှာရုပ်ပဲကြည့်ကြည့်နာမ်ပဲကြည့်ကြည့်ငါလည်းမဟုတ်ငါကိုမဟုတ်ငါဟာမဟုတ်ငါဥစ္စာမဟုတ်ရုပ်တရားမှလည်းဖောက်ပြန်ပြီးတော့ပျက်စီးနေတာဝေဒနာဆိုတာလည်းခံစားပြီးတော့ပျက်စီးနေတာအားလုံးကဖြစ်ပြီးရင်ဘာသစ္စာတော့အဲ့ဒုက္ခသစ္စာကြီးကငါလားငါဥစ္စာလားဟုတ်ပါဘူးခင်ဗျာ။ဘာပြုတ်နေလားဒိဋ္ဌိပြုတ်နေတာ။ဘာဒိဋ္ဌိတော့အတ္တဒိဋ္ဌိပြန်ပြောအတ္တဒိဋ္ဌိ။အဲ့ဒီအတ္တကိုအတ္တမဟုတ်ဘူးလို့သိတာကိုဘာခေါ်လဲ။အနတ္တ။အနတ္တလက္ခဏာမြင်တာ ਨੇ တထထဲခင်ဗျားတို့နိဗ္ဗာန်မြင်ပါပြီ။အဲ့တော့နိဗ္ဗာန်ဆိုတာအဝေးကြီးလားအနီးလေးလား။အရှိကိုအရှိတိုင်းသိတာနဲ့နိဗ္ဗာန်ရပြီ။မှန်ပါပါဗျာ။အဲ့တော့ဒီခန္ဓာကိုယ်ကြီးတစ်ခုလုံးမှာအတ္တလို့ဆိုစရာမရှိဘူး။အခုတော့ခင်ဗျားတို့လောကအနေနဲ့အပြန်အလှန်ဖြေနိုင်ကြားနိုင်ကြပြီ။သို့တော့အဲ့ဒါသူများပြောနေလမ်းဆိုးအောင်မလားကိုယ်တိုင်သိအောင်လုပ်အောင်။မှန်ပါပါဗျာ။အဲ့တော့ရုပ်ဆိုတာလဲအကောင်တည်းရှိတာလား။သဘောပဲရှိတာလား။သဘောပဲရှိတာပါဗျာ။အကြောင်းဖြစ်ရင်မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ်မြင်စိတ်ပေါ်ခြင်းလို့ပေါ်တာလားအစင်းနဲ့မျက်စိနဲ့တိုက်လို့လားအဲ့တော့အစင်းနဲ့မျက်စိနဲ့တိုက်တာကအကြောင်းတရားပေါ်လာတဲ့မြင်စိတ်ကအဲ့ဒီမြင်စိတ်လေးကတကယ်ကြည့်တော့ရုပ်တရားနဲ့အဲ့ဒီရုပ်နာကြီးထဲမှာငါလို့ဆိုစရာငါကိုလို့ဆိုစရာငါဟာလို့ဆိုစရာငါဥစ္စာလို့ဆိုစရာဂျေနတ်သလားရုပ်တရားမှန်သမျှလည်းဖြစ်ပြီးရင်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရာဟုလာကိုအာနာပါနကမ္မထံအတွက်မဆိုင်ဖို့ဝင်နိဗ္ဗာန်မြင်နိုင်လောက်တဲ့အစွမ်းရှိတဲ့ကမ္မထာကြီးကိုပေးလိမ့်ဦးမပြ။အဲ့ဒါတော့တို့နှက်ပြန်မှနာကြ။နော်ဒီနေ့မှတ်သွားမှာငါကိုယ်လည်းမဟုတ်ငါဟာလည်းမဟုတ်ငါဥစ္စာလည်းမဟုတ်တရားအားလုံးကဖြစ်ပြီးရင်တကယ်ဖြစ်ပြီးပြတ်တာဘာသစ္စာ။သိတဲ့ဉာဏ်ကမေဃသစ္စာလာရင်ငါကိုယ်ငါဟာငါဥစ္စာဆိုတဲ့အတ္တဒိဋ္ဌိကြီးလာအောင်မလား။အဲ့ဒါခမရတို့ကျုပ်တို့နိဗ္ဗာန်နဲ့ကျုပ်တို့နဲ့ကြားထဲကပိတ်ထားတဲ့အဖုံးအဲ့ဒီဖုံးသာဖွင့်ကြည့်နိုင်ရင်ရှိတဲ့နိဗ္ဗာန်မြင်ရပြီမရှိတာကိုတိဆောက်နေရမှာလားအရှိမြင်အောင်ကြည့်ရုံပဲလားဒါပဲဗျအဲ့တော့သေတာကသမှုရိယအကွဲအကသေပြီဆိုရင်និရောဓမျက်မှောက်ယူနိုင်ပြီအဲ့တော့နိဗ္ဗာန်မြင်ရတာကဘာသစ္စာនិရောဓသစ္စာသစ္စာဘယ်နှချက်ကိုင်းအေးဤကဲ့သို့သစ္စာလေးချက်တစ်ပြိုင်တည်းကိမ့်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမိမလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်မှာမျက်မှောက်ဗုဒ္ဓရှင်တော်မြတ်ဖရာရဲ့အဆုံးအမရရှိနေတဲ့ဘဝဒူးကြီးကိုအလွဲသုံးစားအချိန်မကုန်စေဘဲနဲ့ဒီဘဝမှာပဲအနတ္တမြင်တဲ့ဉာဏ်ကိုလက်ဝယ်ပိုင်ပိုင်ရအောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့နားကြစို့ကျင့်ရှင်ရာဟုလာကမြတ်စွာဘုရားအဆုံးအမရတော့ချက်ချင်းပါလို့လေတရားရှုမှတ်တော့တို့လည်းလို့ရင်မကောင်းဘူးလားကဲအဲ့ဒီတော့မြတ်စွာဘုရားရဲ့အဆုံးအမမျက်ဝါးထင်ထင်ရတဲ့ပုဂ္ဂိုလ်ဒီကဲ့သို့10မိနစ်အထုံးမယ်ဗျာအရိယာဘုပြင်ပါဒီမလင်ခွေထိုင်ထိုင်ဒုဒုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သောသောခါမမထာကောင်းမမထာလက်ဖွားနှစ်ဖက်ရှိလက်မထိတ်ချင်းထိထားမယ်အရိယဘုစေတိုင်းကြရင်မျက်လွန်လေးချနာသီးဆုံးမှာသတိကလေးလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်ဝဝရှုမယ်ဝဝထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတူရပါစေနဲ့
Kwa chani le Attai ananda Purusen mien lunga Attai guwe mien ne Ariya mien lunga Ananda mien toare Ananda suraga Atta mahouta Ananda khora vame Dari Atta suraga งาชีเดตุชีเดยอกจาชีเดเมม่าชีเดปกุชีเดตัตตวะชีเดเอดโลลงยันตันตังปุพพังนะเมอะเทตระวัตถุชีเดติณีเมณียุสานีนะ ကိုကြမ်းမှာအခုပေါ်တာပါတဲ့ဗျအခုကြမ်းမှာအခုပေါ်တာအဲ့ဒီကြာစိတ်ကလေးကကြာယုတ်ကလေးကကြာနံကလေးကအခုကြမ်းပြီအခုပြတ်သွားတာဗျအဲ့တော့ဒါလေးကြည့်လိုက်တော့ကြာမှုဆိုတာငကူကရှိနေတာလည်းမဟုတ်ဘူးနောက်ရှိဟုံးမှလည်းမဟုတ်ဘူးဘာလို့ဆိုတော့နောက်ကြာတာအခုကြာတာမှမဟုတ်ပဲအခုကြာနေတာကိုဆိုတော့အခုကြာနေတာကလေးပြတ်သွားခဲ့ပါပြီဗျကြာတယ်လို့နှလုံးသွင်းတာနဲ့မရှိတော့ဘူးကြည်စမ
ဲ့မြင်နိဗ္ဗာန်အာယုံပြုသည်ဗျာခက်ခဲကြီးမဟုတ်ဘူးအဝေးကြီးမှလည်းမဟုတ်ဘူးတကယ်တော့ကြာမှုကလေးဖြစ်လာတဲ့ကြာမှုကလေးပြတ်သွားတဲ့ဒါပဲရှိမြင်လုံးကမြင်ရင်မြင်မှုလေးဖြစ်လာတယ်မြင်မှုလေးပြတ်သွားတယ်ဒါလိုမျိုးဒုလောကမှာဘာမှမရှိမြင်လာလေအဆိုင်အခဲတည်ပြဲနေတာမဟုတ်ဘူးဒါဝမသိကြတော့အတ္တထင်ပြီးငါမြင်ခဲ့တယ်ငါမြင်မှုတွေငါမြင်နေတယ်ငါမြင်ရလိမ့်ဦးမယ်ငါကြားခဲ့မှုတွေငါကြားနေရတယ်ငါကြားရလိမ့်ဦးမယ်ဒီလိုအတိတ်ပစ္စုပ္ပန်အနာဂတ်တွေပေါ်မှာငါလုံနေတယ်အဝေးကကြားရတယ်အနီးကကြားရတယ်အတွင်းတွေကကြားရတာအပြင်ကကြားရတာမြတ်သောအတန်းယုံသောအတန်း
တွင်ဖြင့်ဉာဏ်ဥယုံမြတ်ဝိနည်းဒါကိုပြောတာဗျအဲ့ဒါလေးတွေကိုစင်တို့နှလုံးသွင်းကြည့်တော့အခုပဲဒီအတန်လေးတွေနှလုံးသွင်းလိုက်စမ်းအခုကြားပြီးအခုပြတ်တာဒီမှာလည်းငါအဲ့ဒီကြားတာငါကပြတ်သွားတာငါကကြားတဲ့ထဲမှာငါရှိလားပြတ်သွားတဲ့ထဲမှာငါရှိလားဘယ်ဟာငါ့ဥစ္စာတေဟာငါလို့သိမှိုင်ပါလို့ကြည်လိုက်စမ်းကြည်လိုက်စမ်းရှုကြည့်စမ်းအဲ့လိုကြည့်နေတာဝိပဿနာပဲဗျအဲ့လိုရှုနေတာတရားပဲဗျအဲ့လိုနှလုံးသွင်းနေတာတရားပါဗျအဲ့ဒီအတ္တမဟုတ်အနတ္တလို့မြင်လိုက်တာနဲ့သိလိုက်တာနဲ့ဒီအတ္တဆိုင်ကနေပြုကြပါတော့ဒီဘုမြတ်ဝါထေအတ္တချုပ်ကြီးရာနိရောဓမြတ်အနတ္တကြီးကိုမျက်မှောက်ပြုပြီးတော့နိရောဓသစ္စာဆိုင်တာဘာမှကပ်ပါမကပ်နိဗ္ဗာန်ကဝိနည်းဘုံမမြင်နိုင်ဘုံထူးခြားစံပြနေဘုံ